VTV သတင်းလောအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။အခုတခါကတော့ကမ္ဘာသတင်းမီဒီယာတွေမှာရေးသားဖော်ပြကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းစောင်းမတွေကိုမတ်အင်ဂျင်နိုင်ကကောင်းလို့ဆူဆီတင်ပြပေးမှာပါရှင်။မင်္ဂလာပါ။ကမ္ဘာသတင်းတွေမှာဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာစောင်းမတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မအင်ဂျင်နိုင်ပါ။ပထမဦးဆုံးတော့မြန်မာနိုင်ငံမှာလူမျိုးတုံးတပ်ဖြတ်မှုကျွလွန်မှုရှိနေကြောင်းကုလသမဂ္ဂကဘာကြောင့်စင်ခံတင်ပြရသလဲဆိုတဲ့ခေါင်းစဉ်နဲ့ Asia Times မှာ John Macbeth ရေးသားထားတဲ့စောင်းပါကိုကောက်နှုတ်တင်ပြခြင်းပါတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးကုလသမဂ္ဂလူခွင့်ရေးကောင်စီဆုံးဖြတ်ချက်နဲ့ဖွဲ့စည်းထားတဲ့လွတ်လပ်တဲ့နိုင်ငံတကာအချက်လက်ရှာဖွေရေးမစ်ရှင်ကိုဦးဆောင်တဲ့ Indonesia ရှေ့နေကျောင်းဟောင်း Masuki Darasman ဟာအရင်ကသီရိလင်္ကာနဲ့မြောက်ကိုရီးယားနိုင်ငံတွေမှာဖြစ်ခဲ့တဲ့လူခွင့်ရေးချိုးဖောက်မှုတွေကိုစုံစမ်းဖော်ထုတ်အရေးယူဖို့ကုလသမဂ္ဂလူခွင့်ရေးစုံစမ်းစစ်ဆေးရေးမှုအနေနဲ့ထမ်းဆောင်ခဲ့တာပါအခုမြန်မာစစ်တပ်ရဲ့2019ခုနှစ်ဆိုးရွားလာတဲ့အကြမ်းဖက်မှုအတွင်းရိုဟင်ဂျာမွတ်စလင်1000ကျော်တေဆုံးခဲ့ပြီး9000ကျော်အိမ်နီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးခဲ့ရတဲ့ဖြစ်ရပ်အတွက်သူဦးဆောင်တဲ့နိုင်ငံတကာအချက်လက်ရှာဖွေရေးအဖွဲ့ကစာမျက်နှာ400ပါတဲ့အစီရင်ခံစာကိုအင်္ဂါနေ့ကလူခွင့်ရေးကောင်စီမှတင်သွင်းခဲ့ပါတယ်Indonesia လူခွင့်ရေးကော်မရှင်ကိုစတင်တည်ထောင်ခဲ့သူလည်းဖြစ်တဲ့ Masuki Darasman အနေနဲ့ Indonesia စစ်တပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုဥပဒေနဲ့အညီစုံစမ်းဖော်ထုတ်ခဲ့သူလည်းဖြစ်ပါတယ်။ဒါပေမဲ့လို့အခုသူဦးဆောင်တဲ့ကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့အနေနဲ့ Bangladesh နယ်စပ်ကဒုက္ခသည်စခန်းတွေမှာ Rohingya တွေကိုတွေ့ဆုံမေးမြန်းစစ်ဆေးတွေ့ရှိလာတဲ့တုံ့လောက်ကြောက်မက်ဖွယ်ကောင်းတဲ့အတွေ့အကြုံမျက်မြင်သက်သေထွက်ဆိုချက်တွေအရမြန်မာစစ်တပ်ရဲ့ကျူးလွန်မှုဟာလူမျိုးတုံးတပ်ဖြတ်မှုမြောက်နေတယ်လို့ Masuki Darasman က Asia Times ကိုပြောပါရယ်အစုလိုက်အပြုံလိုက်တပ်ဖြတ်မှုအတင်းအဓမ္မပြုကျင့်မှုနှင်းပန်းနှိပ်စက်မှုနဲ့ရွာတွေကိုမီးရှို့မှုစတဲ့ဖြစ်ရပ်တွေကိုဘလို့မှဖုံးကွယ်မရအောင်အထင်ရှားတွေ့ရှိခဲ့ရကြောင်း Darasman ကပြောပါရယ်အစီရင်ခံစာမှာကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဒုကာကွယ်ရေးဦးစီးချုပ်ဒုဗိုလ်ချုပ်မှူးကြီးစိုးဝင်းနဲ့ရခိုင်ပြည်နယ်မှာတာဝန်ထမ်းဆောင်ခဲ့တဲ့စစ်ဗိုလ်ချုပ်2ဦးအပါအဝင်အခြားစစ်ဗိုလ်ချုပ်2ဦးတို့ကိုနိုင်ငံတကာဥပဒေနဲ့အညီစုံစမ်းအရေးယူဖို့ဖော်ပြထားပါတယ်ရိုဟင်ဂျာတွေပေါ်နှင်းပန်းနှိပ်စက်မှုတွေအတွက်ဒေါ်အောင်ဆန်းစုကြည်ကိုလည်းနိုင်ငံတကာဥပဒေနဲ့အညီစုံစမ်းစစ်ဆေးဖို့မဖြစ်နိုင်ပေမဲ့အရက်သားအစိုးရခေါင်းဆောင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အနေနဲ့တော့ဒီကျူးလွန်မှုတွေပေါ်နှုတ်ဆက်နေပြီးအရေးယူဆောင်ရွက်ဖို့ပြက်ကွက်ခဲ့တဲ့အတွက်အခြေအနေတွေဟာပိုပြီးဆိုးရွားစေခဲ့တယ်လို့ Masuki Darasman ကပြောကြောင်းဆောင်းပါးမှာရေးသားထားပါတယ်ရှင်ဆက်လက်ပြီးတော့မြန်မာနိုင်ငံမှာတိုက်ခါကြစရာဆိုတဲ့ခေါင်းကြီးနဲ့ The Washington Post သတင်းစာရဲ့ Editor အဘော်ကနေကောက်နှုတ်တင်ပြခြင်းပါတယ်။အင်ဒီမှာ Rohingya အမျိုးသား10ဦးအသက်ခံရမှုအကြောင်းသတင်းယူခဲ့တဲ့ Writer သတင်းတောင်2ဦးတို့ဖြစ်ကြတဲ့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုမြန်မာတရားရုံးကထောင်ဒဏ်ဆင်လိုက်တဲ့အပေါ်ဒေါအောင်ဆန်းစုကြည်ကပြီးခဲ့တဲ့သတင်းပတ်ကြာသပတေးနေ့ကကာကွယ်ပြောဆိုလိုက်ပါတယ်။အနာပိုင်းတွေဘက်ကဒီလူတက်မှုဖြစ်ပွားခဲ့တယ်ဆိုတာကိုဝန်ခံခဲ့ပေမဲ့လို့လေတည်င်းယူခဲ့တဲ့တည်င်းတောင်နှစ်ဦးကိုတော့အပြစ်ပေးဖို့စိတ်ပိုင်းထက်ထားပုံရပါတယ်ဟနွိုင်းမှာသူရောက်ရှိစဉ်ဒေါအောင်ဆန်းစုကြည်ကဒီတည်င်းတောင်နှစ်ဦးကိုထောင်ချတာဟာတည်င်းတောင်တွေဖြစ်လို့မဟုတ်ဘဲနိုင်ငံတော်လျှို့ဝှက်ချက်ဥပဒေကိုချိုးဖောက်သူတွေဖြစ်တယ်လို့ပြောခဲ့ပါတယ်ဒါအပြင်ဝေဖန်ကြသူတွေအနေနဲ့တရားရုံးရဲ့စီရင်ချက်ကိုမဖက်ကြဘူးလို့သူထင်တဲ့အကြောင်းဒေါအောင်ဆန်းစုကြည်ကပြောခဲ့ပါတယ်ဒီလိုပြောတဲ့အတွက်ကြောင့်လဲပြန်ပြီးမေးခွန်းထုတ်စရာဖြစ်လာတာကတော့ဒီအမှုကိုတရားရုံးမှာစစ်ဆေးစဉ်ထွက်ဆိုချက်တွေအကြောင်းကိုဒေါအောင်ဆန်းစုကြည်အနေနဲ့ရောသိဖို့လေ့ရောလေ့လာမိပါသလားဆိုတဲ့မေးခွန်းပဲဖြစ်ပါတယ်တရားရုံးစစ်ဆေးမှုတွေမှာရဲအရာရှိတဦးကတရင်တောက်တွေကိုထောင်ချောက်ဆင်ဖမ်းဖို့အထက်ကအမိန့်ပေးခဲ့တယ်လို့ထွက်ဆိုခဲ့တယ်လို့ဒီထွက်ဆိုချက်ကြောင့်လဲအဲ့ဒီရဲဟာထောင်ဒဏ်တစ်နှစ်စီရင်ချက်ချမှတ်ခံထားရတာဖြစ်ပါတယ်နောက်ရဲတအုပ်ကလည်းတရင်တောက်တွေကိုပေးခဲ့တဲ့စာရွက်စာထဲမှာလျှို့ဝှက်ချက်တွေမပါဘူးလို့ရုံးတော်မှာဝန်ခံခဲ့တာဖြစ်ပါတယ်။လွန်ခဲ့တဲ့တစ်နှစ်ကျော်ရိုဟင်ဂျာအရေးစားဖြစ်စဉ်ကအကြမ်းဖက်မှုတွေအမိန့်ပေးခဲ့တဲ့စစ်ဗိုလ်ချုပ်တွေအပေါ်ဒေါအောင်ဆန်းစုကြည်အနေနဲ့ဘလို့မှထိမ့်ချုပ်နိုင်စွမ်းမရှိဘူးလို့သူ့ဘက်ကကာကွယ်ပြောဆိုခဲ့ကြတာတွေရှိပါတယ်။ဒါပေမဲ့ဟနွိုင်းမှာကြာသပတေးနေ့ကတော့အဲ့ဒီတုန်းကအခြေအနေကိုဓာတ်ထက်ပိုပြီးကင်တွယ်နိုင်စွမ်းရှိရနဲ့မကင်တွယ်နိုင်ခဲ့ဘူးလို့ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ဝန်ခံခဲ့တာပါ
ဒါအပြင်သူကိုယ်တိုင်ကသတင်းထောက်တွေကိုလူငယ်ချမ်းသာခွင့်ပေးဖို့အာဏာအပြည့်အဝရှိပေမဲ့လို့လည်းအခုလိုတရားရုံးကဥပဒေကိုအလွဲသုံးစားလုပ်တဲ့ဖြစ်ရပ်ကိုသူကိုယ်တိုင်ကကာကွယ်ပြောဆိုခဲ့တာဖြစ်ပါတယ်လွတ်လပ်စွာပြောဆိုခွင့်အတွက်ယက်တီတယ်လို့သူပြောခဲ့တာကိုယုံကြည်ခဲ့ကြသူတွေသူ့ကိုထောက်ခံခဲ့ကြသူတွေအနေနဲ့ကတော့အခုအခါဆက်ပြီးထောက်ခံဖို့ဆက်ပြီးယုံကြည်ဖို့အကြောင်းမရှိတော့ပါဘူးလို့အေဒီတာအပေါ်မှာရေးသားထားပါတယ်ရှင်ကြည့်ရှုအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်